Okay,အားလုံးပဲမင်္ဂလာပါ PK Entertainment YouTube channel တို့တရားတော့ဆောင် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာပေါ့နော်ဒီကျွန်တော်အရင်ကမိတ်ဆွေတို့ပြောပြပေးဖို့တယ်ဒီ like ဒီပြီးရင်ဒေါ်လာတကယ်ရတဲ့ game အကြောင်းပေါ့နော်ဒီ Givvysocial app လေးပါဒါလေးဒီနေ့ကျွန်တော်မိတ်ဆွေတို့လာပြီးတော့ထုတ်ပြပေးတော့မယ်ကျွန်တော်ဒီထုတ်လို့ရမယ့်အနေထားဒီအခြေအနေရောက်နေဆိုတော့ကျွန်တော်မိတ်ဆွေတို့တခါတည်းဒီထုတ်ပြပေးတော့မယ်ကျွန်တော်အတူလိုက်ကြည့်ကြအောင်နော်ဟုတ်ပြီဒီ software လေးတော့ကျွန်တော်အရင်တစ်ချက်ဝင်လိုက်မယ်ဒီနေရာမှာဆိုကျွန်တော်ဒီထုတ်မြင်ရမှာနော်ထုတ်ရမှာဆိုတော့ကျွန်တော်ဒီညာဘက်ဒီနားလေးမှာပေါ့နော်ညာဘက်အောက်နားလေးမှာဒီကျွန်တော်ဒီ profile logo လေးရှိရမှာနော်ဒီထဲတစ်ချက်ဝင်လိုက်ပါဒီထဲရောက်တိုင်းဆိုရင်ဒီနေရာမှာကျတော့ဒါမျိုးဆိုတော့တင်ပြီးရပုံဒီပေါ့နော်ကျွန်တော်ဟောကျတော့ဒီလိုများစိတ်ဝင်စားလာအောင်မဲ့ဒီပေါ့နော်ဒါမင်းကြီးတိုင်းပြီးဖြစ် follower ပြီးကျွန်တော်ယူပြီးတင်ထားတယ်ဒီအပေါ်မှာကျတော့မိတ်ဆွေတို့ရဲ့ဒီ follower ပေါ့နော်ဒါတော့မိတ်ဆွေဒီ follow ပေးနေတဲ့လူတွေပေါ့နော်ဒါတော့မိတ်ဆွေရဲ့ဒီ follow ပေးရဟာဟုတ်ပြီဒီမှာကျွန်တော်ဒီအနည်းဆုံးသူက $0.19 မှသူကထုတ်လို့ရပါတော့အခုကျွန်တော် $0.18 ရှိပြီသူက1000ဒီမှာပေါ့နော်သူက Givvy $0.01 ချင်းချင်းကျွန်တော်ဒီမှာပေါ့နော်1000 Givvy coin ရှိမှရမှာပေါ့နော်ဒီနေရာမှာကျွန်တော်မိတ်ဆွေတို့လာပြီးတော့ချိန်ပြပေးတော့မယ်ဒီဒါအကြောင်းမလို့ကျွန်တော်ဒီနောက်မှာ withdraw ဆိုတာလေးရှိရပါတော့ဒီ withdraw option လေးတစ်ချက်နေပြီးလိုက်ပါဟုတ်ပြီဒီမှာပေါ့နော်ဒါ1000 coin ရှိရင်ကျတော့သူကဒီချိန်ခွင့်ပေးပါတယ်ဒီမှာပေါ့နော်1000 coin ပေါ့နော်ဒီ Givvy coin ရဲ့1000 coin ပါဒါဆို $0.01 သူကပေးပါတယ်ဒါကြောင့်ကျွန်တော်မှာ coin 1500 95ရှစ်အတွက်ကျွန်တော် comment ကိုတစ်ချက်နေလိုက်မယ်ဒါဆိုရင်ကျွန်တော်ဒီ coin ကျတော့0.စုစုပေါင်း 0.19 ပြည့်သွားပြီပေါ့နော်ဒီမှာပေါ့နော်ဒါဆိုရင်ကျွန်တော်ထုတ်ကြည့်မှာပေါ့ဗျာထုတ်မယ်ဆိုတော့ဒီအောက်နားလေးမှာ withdraw ဆိုတာလေးရှိရပေါ့နော်ဒါ withdraw ဒီ withdraw လေးကိုပဲတစ်ချက်နေပြီးလိုက်ပါကျွန်တော်ဒီစပြီးနေကြည့်မယ်ပေါ့နော်the personal information you have entered will only be used for processing your payment the Givvysocial does not use or sell your data that you can read ဟုတ်ပြီတဲ့နော်ကျွန်တော်ဒီတော့အချက်လက်တွေကတော့ဒီပြီးမှအတွက်ပဲတက်ဆိုင်တာပေါ့နော်ဒါ Givvysocial ဘာမှကျွန်တော်ဒီ data ကိုတော့သူမသုံးဘူးရောင်းလည်းမရောင်းတော့သူအဲ့လိုရေးထားပါတော့ဒါဖတ်ချင်တော့ policy ထည့်သွားပြီးတော့ကြည့်လို့ရတယ်ဒါဆိုကျွန်တော် okay ပဲနေလိုက်မယ်ဟုတ်ပြီဒီနေရာမှာကျတော့မိတ်ဆွေတို့ထုတ်ရမှာပေါ့နော်ဒါဆို paper တွေလည်းရှိမယ်ဒါတော့တခြားအရာတွေနဲ့တူတူပဲပေါ့နော် Binance တွေ like coin တွေနဲ့လည်းရတယ်ပေါ့နော်ဒါပေမဲ့အနည်းဆုံးကျတော့ coin piece နဲ့မှပဲအဆင်ပြေမှာပေါ့နော်ဒါကြောင့် free တွေကမပေးရဘူးဆိုတော့ဝီဒီယိုမှာကျွန်တော်ကဒီ email လေးကိုကျွန်တော်ထည့်ပေးလိုက်မှာပေါ့ဗျာ coin piece email ပေါ့နော်ဟုတ်ပြီကျွန်တော်ဖြည့်လိုက်ပြီးပြီးရင်ကျွန်တော်ထုတ်လို့ရမယ့်အနည်းဆုံး $0.19 ပဲဆိုတော့ဒီလိုပဲထားလိုက်မယ်ပြီးရင်ကျွန်တော်ဒီ withdraw ဆိုတာလေးကိုပဲတစ်ချက်နေလိုက်မယ်ဒီမှာပေါ့နော် you may to withdraw the amount of USD $0.19 as directed from your email that by processing continue button and you won't able to change the provided data that you want to do you move forward ပေါ့နော်ဆက်လုပ်ချင်လားပေါ့နော်ဒါတော့ဒီ data လာလို့ပဲသူမေးတဲ့သဘောပါပဲ data မိတ်ဆွေတို့ထည့်အားကြီးမေးတာ data ဆိုတော့ yes ကိုပဲနှိပ်ပြလိုက်ပေါ့နော်နောက်ဆုံး you have the successfully made a withdraw request လုပ်လိုက်ပြီပေါ့နော်ဟုတ်ပြီ coin တွေကတော့ရော့သွားပြီပေါ့နော်ဒါပေမဲ့ဒေါ်လာမပြောက်သွားသေးဘူးဖြစ်နေဟုတ်ပြီဒါကတော့ချက်ချင်းတော့သူမရောက်သေးလို့ကျွန်တော်မြင်တယ်ဒါဆိုရင်ဒီအောက်နားလေးမှာဆင်ကျွန်တော်မိတ်ဆွေတွေ့ရမှာပါမှာပေါ့နော်$0.19 USD က coin base တော့လွယ်လိုက်တယ်ပေါ့နော် on hold အနေနဲ့ပဲသူပြရပါတော့ဒါချက်ချင်းတော့မရောက်သေးဘူး on hold အနေနဲ့ပဲသူပြရတယ်မှာဆို on hold လို့သူပြထားပါတော့ချက်ချင်းတော့မရောက်သေးဘူးဒီ date အနေနဲ့ကြည့်လို့ရတယ်ဆိုရင်ဒီထဲကြည့်ရပါဒီ date ထဲဝင်ကြည့်လိုက်မယ်နော်ဒီမှာဆိုရင်ဒါမိတ်ဆွေတို့ဒီ coin base ကြည့်မိပါဒါဆိုမိတ်ဆွေထုတ်ထားတဲ့အပေါင်းပါဒါတော့မိတ်ဆွေထုတ်ထားတဲ့ရက်ပါဒါတော့ဘယ်ထဲကိုလွှဲလိုက်တယ်လဲဆိုတော့ coin base ထဲကိုလွှဲလိုက်တယ်ဒီမှာကျတော့ on hold ပေါ့နော် on hold ဆိုနေမှာတော့ဒီမရောက်သေးလို့သူပြောရပါတော့စောင့်မှာပါဒီ9မိနစ်လောက်ပြည့်လောက်မိတ်ဆွေဒီစောင့်ရင်ရှင်လဲစောင့်လောက်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်ဒီစောင့်ကြည့်လိုက်မယ်ပေါ့နော်ဒါကလည်းဒီ9မိနစ်လောက်ကျွန်တော်စောင့်ကြည့်လိုက်မယ်ဒါကလည်းငွေရောက်မရောက်ဆိုတော့ပေါ့နော်ဒါကျွန်တော်ဗီဒီယိုနဲ့မိတ်ဆွေလာပြီးတော့ပြန်ရှင်းပြပေးတော့မယ်ဟုတ်ပြီ9မိနစ်လောက်ကျွန်တော်စောင့်ကြည့်လိုက်ရအောင်နော်
Okay, well, no, you know, I'm not allowed to go on sound like that. The I'm not allowed sound like that. Chamber, but no, the Abomas in the Mamono. So, for with jaws or to Biamo. We in the Quambis Maladi Mamono, so you buy CO 5 PTC loud to 1 KP. That would be Mamono. So, for with jaws or Jody media need to teach in a yard, that we had to teach in a yard. The media must let the pull up here, Okay, thì mà sẽ để mà bọn nó được pull lại thì quan base cái này tham gia pull lại bọn nó đã không biết thì theo quyền chỉ lại mà cô biết mà bọn nó thì mà bác cho gì thì 0.19 USD vào là bà đấy rồi thì cái lúc mấy số thì Givvysocial theo quyền chỉ trên này ya bọn nó thì social thế mà con nào thì chúng thì với chỗ này mà on hold bia này bọn nó là cô sẽ trên mà nó chụp lục bia này cho tao bây giờ chỉ lại mấy cái bọn nó thì ao mà rồi đã chúa phụ bị lại trong bọn nó đã rồi nên thì nhà mà bọn nó on hold bia này bọn nó cũng rồi sẵn lúc lại bọn nó đã rồi đã thì giao lại vào bị bọn nó ok thì Givvysocial sau vậy là anh cao mà bọn nó đã mới rồi đi bồng này thì mấy time thì policy sinh cái này mà cái gì đấy thì set bầu đồ bà rồi thì tiền luôn nhau bọn nó ta thì năm nay cho giá thì mình bị bầu đồ bà rồi đam hồi là thì chắc bông lên tiền nuôi à bọn nó sẽ bị sao cao này mới bông đi tiền nuôi à đấy thì nhá lại được khá biệt này chúng nó quay nó sẽ ra đấy thì mà tôi đi mà yêu tôi cho rồi là thì bọn nó nhưng mà này mà rồi sau này lười xí tôi cho rồi thì Givvysocial mà thì ông bé thì post tờ khu bọn nó ngay lâu dài rồi ngồi quay nhưng mà xa nhà thì bọn nó đã rồi bây giờ thì bông tiền đâm rồi bây giờ thì quay nhà vậy đấy quay thì đó là bây giờ thìပြောnuôi à đấy Jam jam so di loမျိုးထုတ်လို့ရပါတော့။ဒီဗီဒီယိုနဲ့ပတ်သက်ပြီး message ဒီနားမလဲမရှိနာလေးရှင်ကျွန်တော်ဒီ weekend နဲ့ထိုင်မှ YouTube channel မှာလာပြီးတော့မြင်နိုင်ပါတယ်။ဒီ software လေးတကယ်ရပါတယ်။ဒါ software စုံနည်းလေးလည်းကျွန်တော် message တော့အရင်ဗီဒီယိုမှာပြောပြပေးထားပါတယ်။ဒီတကယ်မှဆော့ချင်တော့ဒီ refer link လေးကိုကြည့်အောက်မှာ description လေးမှာချပေးထားပါမယ်။အဲ့ဒီကနေ description message account ပေးနေပါတယ်။ဗီဒီယိုကိုစောင့်ကြည့်ပေးတဲ့ message မှာတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။အားလုံးပဲမင်္ဂလာရှိကြနေရပြီပါစေဗျာ။